အားလုံးပဲမင်္ဂလာပါရှင် Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပရိသတ်တွေအတွက်ကတွန်းဆွေမြင်းတနုဖြူမြန်ရစာတွတ်ပြီးကျွန်ုပ်နဲ့မိသေးချာဆိုတဲ့ရုပ်ပြကတွန်းလေးရဲ့အပိုင်းတစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေ့မှာတော့ကျွန်ုပ်တွတ်ပြီးနဲ့တပည့်ကျော်ပိုက်ကလေးတို့ဟာနေစာတူဝါထုံးစံအတိုင်းအမဲပြဖို့အတွက်ရူမတော်ကြီးအတွင်းကိုရောက်ရှိနေခဲ့ပြန်ပါတယ်မြန်ရစာတွတ်ပြီးလာပြီးတပည့်ပိုက်ကလေးလည်းပါတယ်နော်ရူမကစိမ့်လန်းသောအသွင်နဲ့ကျွန်ုပ်တို့ကိုကြိုးလင်းတယ်။ဒီနေ့မိုးနှံကကောင်းပါတယ်။တဖြောဖြောရွာသွန်းနေတဲ့ငွေများရဲ့မိုးရေစက်တို့ကရက်တန်တန်မရှိပါဘူး။တိတ်တိတ်မဲမဲရွာတာမဟုတ်ပေမဲ့အဆက်မပြတ်ရွာသွန်းနေလို့မိုးရေတို့ကချောင်းမြောင်းအင်းအိုင်တို့ကိုရှံတက်လာစေတယ်။ရူမထဲမှာတပ်ပင်တွေကမိုးရေကိုဝါလင်စွာတောက်သုံးရလို့စိမ့်ယုတ်ဆင်နေပါတယ်။အရွက်အဖားကြီးတို့ကစွမ်းကုန်ကြီးထွားလန်းဆန်နေပါတယ်။မိုးရင်းခါအမေးလိုက်လို့မကောင်းပါဘူး။လူင်းနဲ့စောင်းကြတော့ရှာနေရကြာနေရပဲဟွန်း။တောင်ကပရံတို့မှာတတိထားကရှောက်ရပါရဲ့။ချီကျော်ကြရင်ကြောက်များကမတွေးရစရာ။ကံကောင်းလို့မသိရင်အကျိုးပဲရှိမယ်။တတိထားရဲ့ချီကျော်သွားလို့ကတော့မစားတာဘူး။ကျွန်တော်နဲ့ဘိုက်ကလေးကမိုးမိနေလို့ကြွက်ဆုပ်ရေမိုးနေတယ်လို့ဖြစ်ရတယ်။ဒါကြွေမှုမရကြွေမှုကပြင်းပန်းလာပါပဲ။ကျွန်တော်မှာသားသမီးမရှိလို့သားသမီးတောင်းဝင်မပို့ဘူး။ဒါပေမဲ့မိမရှိနေလို့မိမတောင်းရင်ယူနေရတယ်။တံတောင်းလဲတော့မနိုင်မနေနဲ့ညံ့မှာတော့တခါတည်းရန်လူပြိုကြီးဘိုက်ကလေးပေါ်လာလဲအားကြရပါတယ်။ဘိုက်ကလေးမင်းလူပြိုကြီးပဲတသက်လုံးလောက်ကွာမိမမယူနဲ့သိလား။ဟုတ်တယ်ကွာလူပြိုကြီးဘဝကအေးချမ်းနေ။ဒါအကျွေးမှုမရအကျွေးမှုပင်ပန်းမှုမရှိကြာလေအေးချမ်းလေပဲ။လောက်ပြီ။သူကြယူပြီးခံစားပြီးအိမ်တော်ဒုက္ခကြမပြောဘူး။ဒုက္ခတွေကြီးရွတ်ပြနေဟွန်း။တော်ရတောင်တဲ့အန်ဒီရဲ့လက်တကမ်းမှာအသက်ကိုပရာဏမထာစူးစမ်းရှောင်လန်းနေစဉ်ဟဲ့ဟဲ့အိမ်သူတထားတော်နေစဉ်အတင်းဟဲ့ဟိုကောင်းမကြောင့်ညှိကြပေးပြီလားပြောစမ်းမအောင်အေးညဆိုရင်လေစီးဖိန်လူရီပေါင်ချိန်အာကွယ်ပြီးရင်အိမ်မက်လှက်လာများမတ်လို့ဒီအိမ်မက်လှက်လာမတ်နေစဉ်ကျွန်တော်တို့ကလင်းစင်ပေါ်မှာငိုက်ပြီးမကြရအောင်တတိဝရိယရှင်းရှင်းထားရတယ်ညံကစားပြီးအမေးပြစ်ခဲ့ရပေါင်းလဲများလာပြီညံကူရမှာပေါ့သူလက်ကမရှောင်ရင်လွတ်တာ哦အမလီတော်ယောက်ျားကြီးလှုပ်ပြီးတော့ဒီလောက်ညီးမနေစမ်းပါနဲ့ယောက်ျားအပြင်းထူမင်းရဲ့မိမလှုပ်သူ ਆ ပဲပင်မန်းတကြီးလှုပ်ကြွေးရတာကြတော့မပြောတော့လားဟွန်းဟောရီကတောက်ပြင်းအဲ့လီဟုတ်ပါဦးပဲပြုတ်ဒါလည်းဟုတ်သားပဲတော်ပန်းတောင်ပန်းတို့ကရောင်စုံဖူးပွင့်နေတယ်ဒစီရင်ကက်တရပီအင်ဂျင်တက်ခွားတို့ကတော်ရင်မှာအနှောက်ရှက်ကင်းစွာဖူးပွင့်ဝေဆာနေတယ်လူပြိုဘဝတော့ကတော့ပန်းညိုမြင်ရင်မြင့်ကိုတတိရတယ်ရှင်ခုံရတယ်။ယခုတော့ပန်းတွေကရှင်မခုံစေတော့ပါဘူး။မြင့်ကိုလည်းတတိမရစေတော့ဘူး။အမဲသားကောင်သားလည်းရှင်ခုံရစေတယ်။အရာရာဟာပြောင်းလဲခဲ့ပြီ။သူမလည်းရီးစားဘဝကတော့ပန်းမြင်ကြည့်နူးပေမဲ့နန်းဆန်မှုပန်းပန်လိုက်ပါလားချက်တော့မြင်။ယခုတော့ပန်းထက်အမဲသားကောင်ထမ်းပြန်လာတဲ့ကျွန်ုပ်ကမျောလင့်နေချေပြီ။အပြူတော့ကဝိုင်းရင်မလို့လွမ်းရည်ပဲ။အိမ်တော်တဲ့ဘဝကြတော့ဝိုင်းရီကအရေးကြီးနေပြီးကတ်တုတ်ပြီးရဲ့လက်တွေ့ဆံပါပြီမသိမြင်ပြက်လောက်စရာတားကောင်ကမတွေ့ဘူးပြင်ယုံတာရှိတော့တယ်ပြက်လဲထိမှမဟုတ်တာများစူပုတ်နေတော့မယ်မသိမြင်မျက်နှာကိုမြင်ရောင်မိရောမတပါဘာမှမတက်တာတော့မို့ကျွန်ုပ်တို့လည်းအပြက်လန်းကိုစားခဲ့ကြတော့တယ်ဟဲ့ဘာတန်လေးဟာအတန်ကတော့ဟိုတက်ခေါင်းနဲ့အတန်မဲစရာတော့အေးငတ်ထင်တယ်ဘိုက်ကလေးကမြန်တယ်တပင်မတက်ကတက်ခေါင်းတဲ့ကိုနှိုက်တော့တယ်ဟေ့ကောင်ရမ်းမနိုင်နဲ့လေအချိန်မှမွေးရှိနေဘယ်လိုလုပ်မလဲငှက်ရှိရင်မွေးပဲရှိပါမလဲဗျတိပီးသားတိပီးသားဘိုက်ကလေးလက်အပြန်ထုံမှပါလာရာကငှက်ကလေးတကောင်အစိမ်းရောင်ကိုလုံးမျက်လုံးပြူပြူနှုတ်တိရနီးလို့ကြက်တူရွေးလေးပဲကွာဟုတ်စရာတော့ဒီကောင်တကောင်နဲ့ဒီထဲကိုဘယ်လိုရောက်နေလဲမသိဘူးတပင်တပင်ပေါ်ကလွင့်ကျလာတာနေမှာပေါ့ကွာလွတ်လိုက်ပါဘိုက်ကလေးကလွတ်လိုက်ရကြက်တူရွေးလေးကအပြန်တင်ငှက်ပမာပြန်တန်းသွားပြီ။ကဲမင်းအိမ်ကိုမင်းပြန်ပြီတော့။ဒါပေမဲ့ဝေးဝေးတော့ပြန်မသွားအောင်ရှစ်တက်ကိုင်းတစ်ခုမှနားတယ်။တက်ကက်ကက်နဲ့လည်းအော်လိုက်တယ်။ကျွန်ုပ်တို့လည်းဆက်ရှောင်လာကြတယ်။ဆရာတို့ရင်အမဲမပါတော့မမမြင်ကပွားစီပွားစီနဲ့လုံအောင်ပါပဲနော်။ကျွန်ုပ်တို့စကားတပြောပြောနဲ့ရှောင်လာကြစဉ်နောက်ဘက်မှတက်ကက်ကက်အတန်ကြားလို့ကြည့်လိုက်ရာဆော့ဆော့ကစက်တူရွေးလျာဘိုက်ကလေးပခုံးပေါ်ဆွေကနေနားလိုက်တောင်တွေ့လိုက်ရှာတယ်။ဒီကောင်လိုက်လာတယ်ဆရာတော်ကျက်တူရွေးလေးကလုံမကြောက်ဘူးကြောက်ရမှန်းလဲသိဖို့မပေါ်ဘူးသူ့အရွယ်ကကလေးအရွယ်
ရက်သားလာသားလောက်သာရှိပြုံးမယ်တော်တော်ဟုတ်တဲ့ကောင်အကြောက်လန့်တစ်စက်မှမရှိဘူးဟိကောင်နေခဲကွာဒူးအပြန်တော့မှကြာလာဗက်ကလေးကငှက်ကလေးကိုကိုင်းပြားတစ်ခုပုံတင်ပေးလိုက်တယ်ကျွန်ုပ်တို့လည်းဆက်လျှောက်ခဲ့ကြပြန်ပါရယ်မကြလိုက်ဘူးတွတ်တူရီးတန်ကိုကြားလိုက်ရပြန်ပါရယ်ဟဲ့လိုက်လာပြန်ပြီထင်တယ်နားပြင်ပြီဘိုက်ကလေးပခုံးပေါ်အာဒီကောင်နေခဲ့ပါဆိုတာလိုက်လာပြန်ပြီကဲပါကွာဒူးနဲ့လိုက်ချင်လို့နဲ့တွေ့ပါရယ်ခေါ်တာခေါ်ခဲ့ပါတော့ကျက်တူရွေးလေးကဘိုက်ကလေးပခုံးပေါ်မှာတငိမ့်ငယ်လူလိုင်းစီးလိုက်ပါလာရင်စိန်ကျလာတယ်အဲ့ဒီကျက်တူရွေးလေးကြောင့်ကျွန်ုပ်တို့မှမိသားစုမှပျော်ရွှင်ကျင်လို့ရခြင်းများလွမ်းစိုးတတဝမ်းနဲ့ကြေကွေးရခြင်းများဖြစ်လာတော့မှာဟုတ်အဲ့ဒီတော့ကကျွန်တော်တို့မသိတတ်နိုင်ခဲ့ပါဘူးတော့ကတော့ပြီဒီနေ့လဲထုံးစံအတိုင်းဘာအမဲမှမရခဲ့ဘူးမဟုတ်လားယင်စပါပြီဇလန်းကတော့စပါဟာမသိမင်းကစူးစူးအောင်းအောင်းပြစည်းကြတယ်ကျွန်တော်တို့ဟာရိုးနေပြီမို့သူမကဘာမှပြန်ပြောမနေတော့ပဲအိမ်ပေါ်တန်းတနက်နဲ့ကြီကတ်ကိုနေရာတကျသွားထားလိုက်တယ်ပြန်ပြောနေပွဲချမ်းသွားမှာပေါ့ဘိုက်ကလေးကပခုံးထက်မှာကျက်တူရွေးကိုတင်ပြီးကုတ်ပြက်မှာဝင်ထိုင်လိုက်တယ်မင်းကလည်းအခုမှနိုးတော့တယ်နော်တလန်းလုံးငိုင်းပြီးပါလာတဲ့ကျက်တူရွေးကမသိမြင်ရဲ့နှုတ်ဆက်တန်းကြောင့်လန့်နိုးသွားတယ်။ဒါရီနောက်တော့မင်းရိုးသွားမှာပါကွာ။ဘိုက်ကလေးကကျက်တူရွေးကိုပြောနေတယ်။နေမြင့်တက်မို့ကျက်တူရွေးလေးကအံ့ဩနေပုံရှာပါရယ်။ကြောက်လန့်ဟန်တော့မရှိဘူး။ရိုးမတော်အခင်းချင်းကမရှိတော့ကြုံတိုင်းရွာလေးရဲ့လူပတ်ဝန်းကျင်ကအသွင်စမ်းပြားစွာသူ့ကိုစီးကြုံနေပုံရှာတယ်။ဟိတ်ကောင်ဒါကဘယ်လဲ။ကျက်တူရွေးလေးကနေမြင့်တက်ကိုဝဲပြန်စူးစမ်းနေရမှာမတိဆိုးဝါးစွာမသိမြင်ရဲ့အဝိမေပခုံးပေါ်မှာနားလိုက်လျာကျက်တူရေးပါလာတာကိုမသိရမသိမြင်ကရုတ်တရက်လက်ဖြန့်သွားတယ်။ဟာပလောက်တော့ဘာကြီးလဲဟာသူမထားကုန်လိုက်လို့ကျက်တူရေးလေးကပြန်တန်းသွားတယ်။ငှက်စုပ်ဘေးရရောက်လာလဲဘေးရဖမ်းလာလဲဒီငှက်စုပ်ကဟင်းတစ်ခွက်တောင်မရဘူးခဲ့ဟဲ့တွားတွားကျက်တူရေးကမသိမြင်ကြတော့လန့်ပုံပေါ်တယ်။အဝိတန်းပေါ်နားရင်းနဲ့ကြည့်နေတယ်။အမတွားဆိုတာနားနေသေးတယ်ကဲမတော်အောင်ကျက်တူရွေးကအရှောင်မြန်လို့သာတော်ပေတော့တယ်ထင်းချောင်းနဲ့ထိမိလိုက်တော့မလွယ်ပါဘူးကျက်တူရွေးလေးလက်ဖြန့်ပြီးကျွန်တော်ပခုံးပေါ်မှာလာနာတယ်ဒင်းခန္ဓာကိုယ်လေးကတစက်စက်တုံနေတယ်ဒင်းလေးကြောက်ရှာနေပြီဟေးမသိမြင်ဘာရောဒီငက်ကလေးကမင်းကိုဘာလုပ်လို့လဲကွာခမရတော်ထဲမှာခိုးခိုးရမဲ့နေလို့ကျွန်တော်တို့စီကိုလိုက်လာရှာတာမင်းအချင်နာတရားမမဲ့စမ်းပါနဲ့ကွာမသိမြင်ကလူကာပါရှိနေလို့မဖြစ်တာတော့ပဲထင်းချံကိုမြေပေါ်စောင့်ချတယ်။တလိษံဆိုဘာတလိษံမှမကြည့်ချင်။စိတ်နာလို့ဟေးစိတ်နာလို့။မသိမြင်ကစောက်စောက်အောင်ပြောဆိုပြီးတော့အိမ်ပေါ်ပေါက်ဆက်ပေါက်ဆက်နဲ့တက်သွားတယ်။ဒီမိမအချိုးတော့ပြောကိုမပြောချင်တော့။ငါတဲလေးလိုက်ရိုက်လိုက်ရမကောင်းရှိတော့မယ်ဟွန်း။ကဲဟေးကောင်ကြားရနော်။မင်းကိုကြုံမိမကကြည့်ချင်တာမဟုတ်ဘူး။ဒီမှာနေအဆဆအရာရာစင်ချင်နေကြလား။ကိုင်းလုံးလုံးစိန်တော့ဒီတန်းပေါ်မှာပဲစခန်းချနေပြီ။နောက်မှနေရာထိုင်ခင်းလုပ်ပေးမယ်ဟုတ်လား။ကျွန်တော်ကကျက်တူရွေးလေးကိုအိမ်ပေါဝနာရှိတန်းလေးပေါ်မှာတင်ထားလိုက်တယ်။ဒီနေရာကလေးကွယ်တယ်အရေးရတယ်။အလေးအောင်လေးရပြီးတော့နေပြောင်းလည်းမထိုးဘူး။အဲဒီနေ့ထမင်းဝိုင်းကဟင်းကအမဲမဆုံဘဲဆုံမလဲ။အမဲမရတဲ့နေ့ဆိုမသိမြင်ကကျုပ်ကိုဖုတ်ဖွဲ့ရရချက်ကျွေးလည်းမရှိဘူး။ထမင်းစားခြင်းစိတ်တောင်ပျောက်သွားပြီ။အမဲရလာရင်တော့အမဲလေးစားရပြီ။အဲဒီအမဲနဲ့လဲလှယ်ပြီးတော့တခြားဟင်းစားတွေလည်းစားရတယ်။ရုပ်ဆောင်ဆုံးအမဲကိုရှောင်ပြီးဥဆူအောင်သူမကဖွဖွရရချက်ကျွေးနေကြဒီကနေ့ကျအမဲမရတာမို့ငပိရဲ့ကြက်ကြဲတစ်ခွက်ခြံစည်းဦးမှာအလေးကျနွေတက်နေတဲ့ကင်းမုံတီကျော်တစ်ခွက်ခြံထဲမှာအလေးကျပေါက်နေတဲ့ကလားနန်းနန်းမြင်းခွာရွှမ်းမြတာအတော်အကုန်ကျမြန်းပါပဲဒေါ်သူတောင်းသားမို့ဟင်းချေးများနေလို့မရအောင်ကြုံတိုင်းမှာတနုဖြူဒေါ်စောရွေလည်းမရှိဘူးချစ်တီထမင်းဓာတ်ပေါက်ဆိုင်တွေလည်းမရှိဘူးအဲ့ဒါတွေမရှိတော့အကုန်ကျတက်တာတာပေါ့ရှင်မကောင်းလားမစားဘူးတဲ့ရှာရီအတွက်တော့ရှာလေတာရှာရင်ညက်တယ်ဆိုတာမရှိပါဘူးကွယ်မြို့မှာဆိုရင်တော့ရွေးချယ်စရာတွေပေါ်လာပြီဒီနေ့ဟင်းမကောင်းမှုဟဲ့တရုတ်စာသွားစားမယ်တမိကကလားစာတမိကတံပေါက်ကျွန်တော်လည်းဟင်းမကောင်းနိုင်တောင်းတောင်းအီရွေးချယ်စဉ်းစားနေတော့ကစ်ကစ်ဆိုတဲ့အတန်ကြားလိုက်ရပြီကျွန်တော်ပခုံးပေါ်မှာတင်းလာနာမှာပဲအတွေးစာတွေပြတ်တာသွားရတယ်သူအိုတန်ကဘိုက်စာပြီလို့တင်ဂေတာကောက်ယူတော့ရှာကောင်းပါတယ်ဟုတ်ပါသူကြစားနေပြီးတော့သူ့ကြမကြွေးဘူးဘိုက်ကလေးပြားစင်ရတော့ထမင်းနဲ့ဟင်းနေပြီးတော့ခွက်ကလေးနဲ့ခြာကျွေးလိုက်စမ်းပါဘိုက်ကလေးကကျွန်ုပ်စကားကြောင့်မိဖို့ကြောင့်နေကိုထွက်သွားတယ်ဟိတ်ကောင်ခဏနေရောမင်းအတွက်ထမင်းနဲ့ငပိရဲ့ special သွားနေနေတယ်
တော့ကတော့ပြီအနိကခုနှစ်တန်းချီអော်လိုက်တဲ့မသိမြင်ရဲ့အတန်းကြောင့်ကျွန်တော်မှထမင်းမင်တီးသွားရတယ်။ဘာလဲကွာမင်းကလည်းအလန့်တကြားတော်တော့ယူနေသလားယူနေသလားဟင်ကျွန်တော်တို့လားပုံမှန်ပါပဲဘာဖြစ်လို့လဲတော်ဟာလေးမုတ်ဆိုးလုံနေပြီးတော့တလိษံအထားကြဒုံးဝေးလာကြလားဟင်ဘာဖြစ်လို့လဲတော်ချက်တူကြီးကထမင်းနဲ့ငပိရဲ့စားတတ်မလားရှင်ဟင်အေးဟေးဟုတ်ပါဟေးပိုက်ကလေးပြားစရာတော့မင်းကလည်းမစင်မစားနဲ့ကျက်တူကြီးကိုထမင်းနဲ့ငပိရဲ့သွားကျွေးရတယ်လို့ तू ကစားတတ်ပါမလားညံ့ပါကွာဟမ် तू ပဲခုနကလှုပ်ခိုင်းပြီးတော့ကဲလာလာရော့ဒီမှာငါပြောသည်စားဒီမှာမုတ်ဆိုးကြော်ဆရာတပည့်မတိမချင်းမှတက်တူရွေးဆိုတာငါပြောသည်ငရုတ်သီးစားတယ်တဲ့ဘိုက်ကလေးမှတ်ထားနော်မင်းနဲ့တဲလဲဘဟုတုတ္တနေတာကိုကွယ်အတူတူချင်းတလုံးကက်ရှုံနေပြန်ပြီဟွန်းတက်တူရွေးလေးကငါပြောသည်ကိုအားရပါရစားနေတယ်စားလောင်နေရှာတာဦးကျွန်တော်တို့ကလည်းမသိမြင်ပြောစရာကြောတဲ့ကြောင်နဲ့ဒီလောက်ကျင်လဲနေရတာတလိษံစရိုက်တွေမိတက်ပါပြီနဲ့ဒါကြောင့်နမိတ်ကြော်တာချင်ပါရဲ့ခဏကြာငါပြောသည်တလုံးကပြိုက်ခနေကုန်သွားတယ်ဒီတခါကျကျွန်ုပ်ပေါ်မနာဘူးမသိမြင်ရဲ့အဝိမဲ့ပခုံးသားပေါ်ချေကောက်ယူတယ်။ဟာဒီကောင်သူပခုံးပေါ်တွားနာပြန်ပြီ။ဟိုကကင်ပေါက်လိုက်လို့သိအောင်မယ်။ကျွန်ုပ်လဲစိုးရင်စွာနဲ့လက်လန်းလိုက်စဉ်မသိမြင်ကကျွန်ုပ်လက်ကိုပုတ်ချလိုက်ပြီ။နေနေပါစေရတယ်။ဒီကောင်တလုံးနဲ့မဝဘူးထင်တယ်။အစားကတော့ဘိုက်ကလေးအတိုင်းပဲ။မကောင်းကြောက်မှုပါလားနော်။မသိမြင်ကငါပြောခိုင်ရှိရာကိုထသွားတယ်။ကျတူကြီးကသူပခုံးသားမူမူကြီးပေါ်မှာတကိကိနဲ့အော်မြင်လိုက်ပါသွားတယ်။အလွမ်းတင်သွားချပြီရောဒီလိုဆိုတော့လေဖြောက်လို့ဖြူးလို့ပါလားဘိုက်ကလေးရဟုတ်ပါပြုကျွန်ုပ်တို့လည်းစားသောက်ပေးစီလို့နေကြီးတရေတမောအိမ်ရန်ပြင်တယ်စားပြီးအိတ်နေရင်တက်တူရီလီရတော့သူ့တန်းပေါ်မှာနားရင်ပဝင်းကျင်ကိုစင့်ငုနေဟန်ရှိပါတယ်ဒင်းကငိုင်မီတော့မနေဘူးဟိုဒီဒီလဲပြန်မသွားဘူးထူးလီစွာတမောတောက်ပြန်ပြီစောင်းပေါင်းမို့အချမ်းတက်ကဝင်လာချင်ပြီမတင်းမြင်ရဲ့ဖျားရှက်ခိုးတန်ကိုကြားနေရတယ်ဘိုက်ကလေးရဲ့ဟောက်တန်ကိုလည်းပြက်တောင်းပြက်တောင်းကြားရတယ်။ကျွန်ုပ်လည်းဇိမ်နဲ့နှက်နေလို့မဖြစ်တော့ဘူး။အိယာမှထားလိုက်ရတယ်။အိရှိကန်အထွတ်ကျက်တူရွေးကိုတတိရမိလို့ကျက်တူရွေးကိုကြည့်လိုက်တော့ဟဲ့ကျက်တူရွေးမရှိတော့ပါလား။အေးလေကျွန်ုပ်တို့အိမ်မှာတညတာနားခိုတာပဲဖြစ်မှာပေါ့။တော့ကတော့ပြီလုံပြန်ပြီ။ဘာပါလဲဟာမသိမြင်ရဲ့မင်းကလည်းခေါ်လိုက်မှအလန့်တကြား။မသိမြင်ကတော့အဲ့ဒါလိုပါပဲ။ဖျားရှက်ခိုးရင်ပြောစရာရှိလှမ်းပြောတတ်တယ်။ဖျားကိုခဏရက်ခိုင်းထားဝင်ရတယ်။အရှင်ဖျားပြောစရာလေးရှိနေလို့ပြောလိုက်ပါရစေအောင်။ပြီးမှဆက်ရှိခိုးပါရစေဖျား။ဘုံကြီးရှိမှဆိုရင်ဖနှောင်းနဲ့အပေါက်ခံရမှတိတ်စားလှပါရယ်။ကဲဟာပြီးမှဆက်ရှိခိုးခြင်းအောင်။ရှင်ဟာလေရှေပြောနောက်ကြည့်ညပြောအောက်ကြည့်ရဲ့တော်ရင်တော်တော်နမောနမိတ်နိုင်တယ်သူ။တော်ချက်တူကြီးကဒီအိမ်ကကုန်းနဲ့ကောချတာတော့စင်းမဲ့ပုံမပေါ်ဘူးတော်ရဲ့။မနဲ့အရာထားကျုပ်ဖျားဝတ်ပြုတ်ကလေးကကျုပ်ပခုံးပေါ်ပြန်ပြီးလာနာနေတာ။အခုတက်တီဘဲမှာဆင့်လို့ရောဟင်ဟုတ်လားထိုအခါမှာကျွန်တော်လည်းမသိမြင်ကိုတေချာကြည့်မိတယ်ကျတူရွေးကသူမပခုံးပေါ်မှာအငိမ့်သားအေးဟုတ်ပါဒီကောင်မှာဖယားကတော့နေတာထူးဆန်းပါပဲကွယ်အဲ့နောက်ကျွန်တော်လည်းမျက်နှာတက်သွားတိုင်ကိုလက်တက်ဆယ်မှုလုပ်တယ်မသိမြင်ကဖယားရှက်ခိုးပြီးတော့အမျှဝေတော့ဒင်းကတကိတ်ကိတ်လိုက်អော်နေတယ်အလွယ်ပါလားအဲ့နောက်ကျွန်တော်လည်းမသိမြင်ချပေးတဲ့ထမင်းကြော်နဲ့စက်သားချကိုမြည်ပြီးတော့အဖက်ရင်ကြိုက်တယ်။ကျွန်ုပ်အတန်စားပြီးမှဘိုက်ကလေးကအဲ့ရမှာနိုးလာတယ်။ဝရိယာကြီးပြီစွာ။အမေအမေဒီကောင်ကရေခွက်တွေပါနေဟန်ကျနေပါလား။အိမ်ရှိဖက်နဲ့ချက်မှာရရင်ပြုံးလိုက်တဲ့ဘိုက်ကလေးစကားကြောင့်ကျွန်ုပ်ထကြည့်မိတယ်။ဘာပါလဲ။ဟုတ်ပါ။ချက်တူရွေတို့ကအိမ်ရှိအပြင်ဘက်မှာအိမ်တွင်းကိုရှောင်းနေပြီ။သူတို့နဲ့မနီးမဝေးမှာကမောက်ထားတဲ့ထင်းရှူးတက်တာပေါ်မှာရေတခွက်နဲ့စားလက်စားငပြောသည်နှလုံးအေးလေမင်းကစိန်ကြနေပေါ့ဟုတ်လားကျက်တူကြီးကအခုတော့ရေဘူးရေအေးကန်းလန်းမဲ့သူနဲ့ဟန်ကြနေပြီကျွန်တော်ဇနီးကပတ်ဆက်ကြတယ်ဇိုးကနေဆက်ကနေအမူယာကြတယ်ဒါပေမဲ့သူ့မှာကျင်နာတနာတက်တဲ့နှလုံးသားလေးရတော့ရှိနေပြီသားဖြစ်ပြန်ပြီဖြစ်ပြန်ပြီကျက်တူကြီးကတန်းပေါ်ကိုပြန်လာလိုက်တကိကိအော်လိုက်ငပြောသည်စားလိုက်ရေတောင်းလိုက်နဲ့သူကိစ္စနဲ့သူလေပတ်နေတယ်ကိုပီယာနန်တော့ငါလောက်အလုံးမလျှောက်ဘူးထင်တယ်။အဲ့နောက်ကျွန်ုပ်တို့လည်းအမဲသားငါးလေးပါလေရလူရညာရူးမတော်ဘက်ကိုထွက်ခဲ့ကြတယ်။ရူးမတော်ကစိမ့်ဆူလန်းဆန်းနေတယ်။မိုးကုံဆန်းကူမို့မြောက်ပြန်လေတုတ်ဖြူလိုက်တိုင်းအီးတက်ကစိတ်ငနေဖြစ်သွားတယ်။မ
မူကလာမိုရှိကိုဝါလင်စွာတောက်ခဲ့ကြတဲ့တပည့်တော်ဟာစိတ်ရင်စင်ကအရွက်တဖားဖားနဲ့ညရီလင်းကြံထားကြတယ်။တောဆက်ခင်းဆက်လေးတွေကဒီနေရာမှာပေါများတယ်။ဝါရနုတွေကိုစက်တုတရေတို့ကကြိုက်ကြတယ်။ကျွန်ုပ်တို့လည်းမျက်စိလင်လင်ခြေတန်လလုံးနဲ့လာခဲ့ကြရာတနေရာမှာတော့ဟိုမှဆက်တော့ဟုတ်ပါတရေပေါက်တကောင်မမိမကန်ဖြစ်နေတဲ့ဝါရနုများခုံဟန့်နေတယ်။အစာစောကနေလို့တစားတဲ့တစားနီးကန်လာတဲ့သေမင်းကိုဒင်းရမမြင်ကိုရိုက်ရန်အားပောက်ကွဲတန်ကတော်လုံးဟိညံသွားတယ်။ရန်နဲ့တွေကပဝင်းကျင်တဝိုင်းမှာညှော့သွားတယ်။တရေကြီးကရှောင်းလိုက်ပါလား။ငတ်တော့ပြီ။ပရိယနားမလဲရှာတဲ့တရေမိုက်သွားရှာပေါ့။ကြီးစံလာရရှောင်းမိတယ်ထင်တယ်။ချက်ကောင်းမှမင်းမြေပေါ်ဘုံဘုံလေးကြကြပြီ။ဟာတကယ်ကြည့်ရဲ့။ကျွန်ုပ်ကရန်ကိုဝင်နေတဲ့ပြောင်းကိုလေးနဲ့အသာမှောက်လိုက်ရတယ်။ပိုက်ကလေးကဝမ်းသာအားရရှိမဆုံးတော့ပါဘူးလှလိုက်တဲ့ပြက်ကွင်းဆရာတုတ်ကတကယ်တော့တာပဲတရေကမလုံးမရှက်ဝိညာဉ်ကင်းမဲ့နေချိန်ပဲဒါပေမဲ့ရိုးမတော်တယ်မှာတလိမ့်ဆန်သေးပါကအပပြန်မိပြီးအသက်ပြန်ရှင်လာတဲ့အောင်ထင်းရောင်ဝူတော်ဖြစ်လိဖြစ်တာရှိတတ်ပဲတချို့ကတော့ဒေါချောက်တယ်လို့ပြောကြတယ်ဒါကြောင့်ပိုက်ကလေးကစိတ်ချရအောင်ပြေးပြီးတရေရဲ့တကောက်ကွေးအကြော်ဖြစ်လိုက်တယ်တရေရဲ့နောက်ခြေနှစ်ချောင်းကတွဲလောင်းကျသွားလို့စိတ်ချသွားရပြီအပြန်လမ်းမှာတော့ကျွန်ုပ်တို့ရဲ့ခြေလမ်းကတော့လက်လှပါပြီနဲ့မသိမြင်ကအိမ်ဝမ်းမှာပဲစီးကျူနေတယ်။ကုကုတော့စီးကျူတာမှတချင်းလေးပဲပလိုက်သေးတယ်။ကုကုတော့ကုကုတော့ဒီလိုအမေဒူးကခေါ်မှာပဲကုကုတို့ရေဟဲ့မျက်နာပူလိုက်တာ။အော်မင်းမများယောက်ျားဘလို့ရှာကြံတိုက်ပွဲဝင်ခဲ့ပါလေလို့မမေးမမြန်းသားကောင်ရရင်ပြောရတည်တာတည်ရဲ့။ဒါကြောင့်မင်းမဟုတ်ပြီထိုးအိတ်ထိကမရှိမကောင်းလုံးဝမကောင်းရှိမကောင်းပါလားအဲ့ဒီနောက်မသိမြင်ကတရေကိုကျင်လင်စွာဖြတ်နေတယ်မိုးဆိုးမရပေဟုလင်းယောက်ျားမိုးဆိုးရှာဝေပြက်ခတ်လာတော့သူမကဓာတ်ချောင်းနဲ့ပြက်ပေါ်ရောင်းမှုအစစ်တဲ့ဟောရီကကိုကိုတို့ဖြစ်တဲ့တရေသားတော်ရဲ့ကြားသားမှုကြောင့်ချက်တူရွေးလေးကအိမ်မောတက်လာတဲ့ကျွန်ုပ်တို့ကိုနှုတ်ဆက်တဲ့လားအတန်ပြုတ်တယ်ဒီချက်တူရွေးကအတောင်နေတက်နေပြီဖြစ်ပါလျက်ပြန်ထွက်မသွားဘူးရှိမူရေချမ်းကမ်းလမ်းထဲသို့ရှိမှာတော့မတော်ချင်ပေါ့ဗျာတချို့များငှက်မပြန်အောင်အတောင်တွေညှက်ထားရတယ်ဒင်းလေးကတော့ဒီလိုမဟုတ်ဘူးကျွန်ုပ်ခြံထဲမှာပဲလှဲ့ပတ်ပြန်တန်းအညောင်းဆန်နေပြီးရင်သူ့အိတ်တန်းကိုသူ့ပြန်နာတယ်အဆိုက်ဆိုင်လေးလောက်တာလောက်ပါဗျာခဏကြာမှာတော့မသိမြင်ဇေယောင်းထွက်တယ်ဘိုက်ကလေးရေရင်းနှီးဦးတည်ထားခဲ့ရေနော်ငရုတ်သီးလေးထောင်းထားအချိန်ကညနေစောင်းနေပြီစောင်းလေကဝေဝဲတိုက်ခတ်နေတယ်စောင်းလေကြောင့်ချမ်းပြီရှေးမှာသွားလာနေသူတချို့ကကျွန်ုပ်ကိုအဟိနှုတ်ဆက်သွားတတ်တယ်ကြီးလက်ကအစမ်းပြမရှိဘူးလူစိမ့်မရှိဘူးထုံးစံလေကြီးထိုးယူးနေတာခစ်ကိုတိုက်စားမျိုးချနေစေဝေးကိုရင်တော့စားပေးပြီလားဟာမစားရသေးဘူးရောက်ဖာရင်ချက်တော့မောင်စားပြိုးချိန်မှာမသိမြင်ပြင်းရောက်လာတယ်မျက်နှာကပြုံးတော့တော့ဟာညင်ဈေးရောက်လာမြန်လာကြည်လားမြန်ဆိုအကျွေးကြီးပဲရှင့်အကျွေးရဲ့ကျွန်ုပ်မှရိုးမတော်တဲ့ကိုဝင်အတက်ကိုပဓာနာမထားပြက်ခတ်ရတာအားမမရှိတော့ဘူးဒါပေမဲ့ပြောစရာရှိတာကတော့ကျွန်ုပ်တို့ပေးတဲ့အကျွေးသာမရရှိချင်ရှိမယ်တငယ်ချင်းဟိုလေးဟိုကွာဟိုအော်မင်းကျွေးလားငါမတ်ရပါရဲ့ကွာငါမပြေလည်သေးလို့ပါမင်းမပါရင်ထပ်ချေးခဲ့ပါအောင်နော်တငယ်ချင်းမသိမြင်ပေးတဲ့အကျွေးကတော့မရမရှိဖြစ်ပါတယ်ကျုပ်ကတပိတ်သာလှုပ်တော့မသိမြင်ငါ့ဘုအစိတ်သာအကျွေးပေးနေရပဲကျုံတော့ဝင်ယူသွားအောင်ပါဟိကောင်မရယ်တတိပေးလိုက်ပါရဲ့နော်ကျွေးယူပြုံပြုံတောင်းတော့မုံမုံမလောက်ကြနဲ့နော်အခုလဲပြုံပြုံယူပြန်ပေးတဲ့အချိန်ကြာမှမဲ့နေငါနဲ့တွေ့မယ်တေးမြင်နေနော်တမြင်နေရှိတယ်နမြင်ရှိရင်ဖြတ်ပြစ်မယ်ဟိဖြတ်အဲ့လေပေးလဲပြုံပြုံမှာပဲမသိမြင်ရဲ့ဒီကောင်မကတကယ်ဖြတ်မယ်ဟာမှသူ့အကျွေးတော့ချမ်းမထားရဲဘူးတော့ဟုတ်ပါဟုတ်ပါအဲ့ဒါလို့မသိမြင်ပါအဲ့နောက်မသိမြင်စည်းပန်းလေးကိုနေရာတကျသွားထားလိုက်တယ်။ကိုကိုတို့ရှင်းအောင်ပြောရအောင်မယ်။စူပေါင်းဘာကိစ္စလဲ။ရှင်တတိထားမိလား။လုတ်ပြီးစိုက်မစင်ပုံမစင်ကျုပ်ကဘာအောင်ဘာအတွက်တတိထားမိရမှာလဲ။ကဲဘာဘာဘာမှမသိဘူးပေါ့လေ။ဘာလဲဘိုက်ကလေးမူပြက်နေလို့လား။ပြက်ပါစေကွာ။တဝါကျုပ်ရဲ့မိမရတော့မယ်ထင်ထင်ပြီးစူးစမ်းနေရပဲဟာ။ဟုတ်တော့ဘိုက်ကလေးအကြောင်းမဟုတ်ပါဘူးရှင်။လို့ဒါဆိုရင်ဘာအောင်ကျုပ်ကတတိထားမိရမှာလဲ။ဘာရမလဲကျက်တူရွေးလေးကိုပေါ်တော့ဟေးကျက်တူရွေးကျက်တူရွေးကဘာဖြစ်ပြန်ပြီလဲမင်းပခုံးပေါ်နားမြန်ပြီလား
อีว่ากว่าเจ้าซึ่งมาท่าไรป่าไหมน้ามันน่าเสียเปล่าฮึโดนตาเราทัดจะไหนเนาะเสร็จมาเลยชดด้วยเงินในเดียมีเจ้าหน้าทำมาเอาละจะดูยี่เลี้ยงลามาอเมริกาลาลาเช่นตัดที่ทำมีละฮะอเมียเจ้าเปียดตายจะดูยี่เปียดตายมาไม่好ตาเจ้าเล็บช่างหลุดช่างอะไรกว่าอามาถ้าส่วนไอ้เจี๊ยดตัวยาเช่นบาลูไม่ใช่เลยไม่ช่างหลุดเอ๋เลยเปียกล้วยมันกลางหรือวะตัววานเราเช่นเจ้าตัวที่จะดูยี่เลี้ยงลามาอเมย์แม่แม่ยาเลยลูกเทนเองไอ้ร้านเล็กก้าวหน้าเว้ยตัวรู้เจ้าตัวเองเชี่ยวชาญสีวอลลาบารีตู้รามาเช่นถ้าจะเจ้าตัวยี่เลี้ยงตีชามวยยามเองเก็บว่าเช่นไหนเปล่าร้านเล็กก้าวเนี่ยเจ้าตัวยี่เลี้ยงตัววิโรอาซาจิวมาไม่เต็มยังอ่ะถ้าตัววิโรเจ้าตัวยี่เลี้ยงชีพการงูเล็บไปไรเด้อแต่แต่เช่นเช่นเลยพี่มาโชคกรรมพี่จ้าก๋วยงับยอดตีเล่ชาจิวเลยจุยามาจะเข็นโลเป็นชามาเปียวประกันตะคู่ยีเซบีรอมาปีมาเทจุยเลยตาลีว่าอังซาเนาะอเมตาเร่จะดูยีโกอัทีละอามาลาตียาจานียาเวชูบากว่าบรรลุเป็นเพื่อนเสียจะโน่จะดูยีกันเลยด้วยวันดามีบารีการส่งลูกจงใจยาไข่จะอู้บอกจะอู้เช็คเก็บเส้นจ่าเจงามิงลาเป็นพ่อบาลาลีอายุเมมาพิวเดียวจะดูยีลีกาไอเนวินเบตะเกี้ยเกี้ยเนี่ยออนิเชียมาเต็มยังงาลูเล่ทาไรเดฮะเข้าไปทีนี้ไอ้ก้องก้องเนี่ยไอ้เปล่าไรจ้าพยาเวปิวโปเราน้องจ่าในมีไหมมาเต็มยังฉันเอาเปลี่ยนทวดดอจะดูยี่เลียตู้ประคองหมอนาไรเดเฮ้เลยมาไรจ้าที่ซะอเมตาอเมียวลานู่เลยบ่เลยมาเต็มยังงาจีนู้จ้าส่วนยังไอ้หน้าเส้นเนี่ยจะดูยี่กาตู้มาหน้าเป็ดจ่าเลยเปลี่ยนแต่เนียมาชิมากาซีกาซีลงนี่เฮ้ไปอยู่เพศแม่อ๋อมีหน้าตัวอ๋อไหมฮะมาเต็มยังเปล่าแต่จะดูยี่ออดันเพียแต่เอ็งลงสุญญานี่เลยขณะจามาตุมาพยายามในชาวตัวแต่จ่าเลยจะดูยี่เลยอดันยิงตัวเลยอะคุมาเวน่าเอป้าเอชิโอเลยเพียนั่นแหละออกมาอามาลีกูกูตุยพ่อตัวเช่นจะดูยี่เลยติลิงมาราเวเช่จะพยายามเช็คขบวนลานูราเราตีเหรอเส้นเนี่ยบาลานอเอียกาถามยี่เซนเบตัวระพยายามเช็คขบวนบุหุเทมีชิกากาวีเปียมีตานีนะอากูพยายามเสียเสียอุชามาเวตูเปลี่ยนเวนตัวเราติละแท้เองหนูเลยใช่ไหมผมมาป้อนเรากว่าจะตุยลีกาทุชารากาอามาเมจะเป็นแม่แม่เต็มยาเลยโนเนลูจะโนเทมีเลยจะตุยลีกาตัวโตแม่เต็มยังงาเกสุระตามยุบบ่เปียวเสียชีรากาโรไอ้ที่เชื่อมาน้อยแย่มาจะตุยลีกาแม่เต็มยังไอ้ยาทานนักจารายพยายามเวียบอย่างละลานูรากาโรปงมาลูเพี้ยนเลยเอเอโนบีตายโนบีกูกูตุยตาเลียวนั่นไม่ไปอย่างนอไปอย่าตาเลยกูเฮดูมาตาทำไมไม่ชีราแต่ยังร้องอัดตีไปฮะตัวเลยโดนวิ่งไล่ตาโนมาโยไปอย่าตายามาเลยจะดูยี่ลีบอดอ๋อจะดูยี่กาจะดูยี่บอนั่นไม่รู้ไม่มาเชื่อมาโอ้ตูเล่แต่เชิดแต่ทว่าไปดอคุยเรื่องจังนี่เลยนั่นไม่ไม่จ้าไปฮะตูเล่รู้ราบอดอตูบาตาโตเรมานีโนนั่นไม่ไม่ชีเลยบาปยาตนาหมามาเชื่อบออากูอากาลูรีเองมาลานีราสรอลูรีลูนั่นไม่ไม่ยามาบ่เช่ไหนงั้นตาเสียสีกับบาปไปไล่บาละฮะอิลิกเวไม่เจเนสุเลยยินใจเดนนั่นไม่ไล่บ่ฮอบุล่ะฮอบุโดเลเซนซาไปกลีเลเซนซาอาก้าวหน้าสานิเดียมีดอกกะประเดี๋ยวนี้เอบีรูอาณาจักรจะโน้จะตุยนั่นไม่เซนซากันหุยยาเลยบ้านนั่นไม่ไม่เองก้าวมาเลยจะโน้ตัวเขกะเขสากันเด็ดเชมิตานั่นไม่ไม่เองก้าวมาละพัดเดชวีพะยิ่งเอาโจสุยนิวินขมังยังไปคลิเล่มันในตาอัตตาเส้นสานี่เลยด้วยวิลูจอในทะเลชีวิยังจะตุยนั่นไม่ใช่เจมส์ใช่จังอาทุกตัวใช่ไม่เจียวถ้าเป็นแม่มาตีมีอันยูเนี่ยมาขยันสิยังจะน้องเนี่ยไปคลิเล่มีเพื่อนรู้มาจากข้างปวงเส้นสานี่ยังเลยจะน้องตัวมามีมาโยกับบาบามาจังนั่นไม่จอลูนั่นไม่รีโก้ข้างช่างเส้นสานี่ใครมาตีมีงาก้าวกลางงานนั่นไม่ไปเลยเด้ตัวรู้เนี่ยโตที่นั่นแม่เลี้ยดเล่าต่อเส้นสานี่ยังไงลูกช่วยเก็บบ่โตจะตัวเยสุลูไรงาช่วยเก็บลูกแม่เนี่ยไปฮะเนี่ยมาโตจีตัวป้าตาตัวจะตัวเยกูช่วยเก็บลูกนั่นแม่ไปเจเนียไปไล่ตามหอบูฉันน้องเนี่ยไปคลีโออาช่างลบไปรอเอาหน้าบัวลูกลูริโออาอาชายาแม่เนี่ยฮะอามังกาตัวมันนั่นแม่ยืบพี่ไปแม่เช้าคู่มารอฉันน้องเนี่ยไปคลีโอป่าวันไปรอเส้นสานี่ยังเจ็บไปอาซงจารอจันโอตูปีเดนนเมรีอาลงกูเปชากะต
သူရွေးတဲ့နာမည်ကိုသာအတည်ပြုတယ်။ဗီဒိုအာနာတုံးတဲ့မိမပဲ။ရွှေခဲဆိုတာအကောင်းဆုံး။ဒီလိုနဲ့တက်တူရွေးလေးရွှေခဲနာမည်ရတဲ့နေ့မှစပဲမသိနေတဲ့ဘိုက်ကလေးတို့ကအလုပ်တစ်ခုပူခဲရတော့တယ်။အဲ့ဒါကတော့ရွှေခဲကိုစကားတင်ခြင်းဖြစ်ပါတယ်။ရွှေခဲရွှေခဲရွှေခဲရေရွှေခဲရေခညာလို့ထူခညာခညာအားလုံးကြကြသမျှအမြအမြအမြယူရောမူကြပါကုန်။တာရုတာရုတာရုအမြဝေသူကမသိမြင်တာရုခေါ်သူကရွှေခဲဟုတ်ပါကွာရွှေခဲနဲ့မသိမြင်ကဖယားရှက်ကိုအမြအတန်ဝေရကအစအပေးယူတည့်နေကြတယ်ရွှေခဲကစကားအတော်တက်နေပြီဖြစ်ပါတယ်ဥပိုက်ကလေးအိပ်ပုတ်ကြီးမနေနဲ့နေဖင်ထိုးနေပြီထမျက်နှာတဲ့ထမင်းကျော်စာကြောင်းသွားအဲရောင်းလို့အမဲပြစ်ဖို့သွားထထအာရွှေခဲရလေကွာအစောကြီးရှိသေးတယ်တော်စမ်းပါကွာစစောအိယာထပြူချင်းကအတွင်းပြင်ကိုခန္ဓာယောဂခတ်တဲ့ရှောင်းခွာတဲ့ကင်းငိမ့်လွန်ချမ်းတာအောင်မဲတက်တူကြီးကလူစကားပြောနေပါလားဥပိုက်ကလေးပဲတင်ထားပြရပဲလေကဲထထဘိုက်ကလေးကသူ့တက်တဲ့သူစူးနေပြီမို့အိယာမမထချင်ထချင်ထကမျက်နာသွားတဲ့ရပါရင်အာကတက်တူကြီးပဲဒင်းကိုစကားသွားတင်ပေးမိတာမှားပဲအဲ့တော့ကျွန်တော်နဲ့ဘိုက်ကလေးတို့လည်းထမင်းကြော်စားနေကြစဉ်ကိုကိုတို့ရေဟောရီမှာကြည့်စမ်းမလာဘူးလားမသိမြင်ကလောင်အိမ်လေးတစ်ခုယူလာပြီးပြရတယ်။လောင်အိမ်ကတူချိုးသေးသေးနဲ့အကွက်ပေါ်ထားတယ်။ရှေ့မှာအစာသွင်းထုတ်ဖို့တကားပါပဲ။တိုင်လုံးပုံစံအပေါ်မှာချိတ်ဆွဲဖို့ကတော့မှောင်ရဲပုံစံရှိပြီးခွင်းတစ်ခုရှိတယ်။မိတာပဲရရလဲ။မနေ့ကတာတွေမြိုင်တာမြို့သွားတော့ငါမှားလိုက်တာလေ။ကျွန်ုပ်တော့မသိလိုက်ပါလား။အိုးဒါကဘာလို့ဖို့လဲ။ရွှေခဲလေတော့တားလေးရွှေခဲကိုထည့်ထားဖို့ပေါ့။ဟာရွှေခဲကသူ့ဘာသာတန်းပေါ်မှာနေရမဟုတ်ဘူးလား။ဟုတ်တော့ဒါတော့ဒါပေါ့ဒါပေမဲ့တလိမ့်ဆန်ဆိုတာအစိုးရတာမှတ်လို့မတော်ရိုးမာတယ်ပြန်ပြေးသွားမယ်နဲ့လို့မလဲပို့ပြီအမေမေမင်းပဲရွှေခဲရောက်လာတဲ့နေ့ကထင်းပေါက်ချမ်းနဲ့ပြစ်တာကိုအမေတည်းမဟုတ်လားဟုတ်တော့ဂျာဝဲတစိတ်ရှိအနာလှုပ်ပြီးတော့ပြောပြောမနေနဲ့အဲ့ဒါလို့ရွှေခဲကိုဒုံနဲ့ပြစ်မိတာအခုပြန်တွေးတိုင်းစိတ်မကောင်းဖြစ်လုံတော့ဟွန်းဟော်ရီလက်ဟော်ရီလက်ဒင်းပြစ်လိုက်တာကဲဟဲပြစ်ဟုံးပြုံးမသိမြင်တန်ကချက်ချင်းငိုတန်ပါလာတယ်။သူမအမှန်တကယ်စိတ်ထိခိုက်သွားလို့သူမညာလက်ကိုဘဲလက်နဲ့ထုနေတယ်။ကျွန်တော်လည်းသူမပုံစံကိုကြည့်ပြီးတော့ဟန်မဆောင်နိုင်တော့ဘူး။မသိမြင်ရဲ့ယူပါကွာ။မင်းနဲ့ကွာရွှေခဲရပါမှဖြစ်တာမဟုတ်တာပဲ။ဘဲနဲ့ကိုကုတ်ကိုထုနဲ့နေရတော့ဟုတ်ပါဟွန်းပို့ပါ။ပြစ်တုံးကတော့သူအခုကြတော့လေပြစ်မိအပြစ်ပေးပြန်တဲ့ပြောကိုမပြောချင်တော့ပါဘူး။မသိမြင်ကကျွန်တော်ကိုမျက်စောင်းတစ်ချက်ခဲလိုက်ပြီးရွှေခဲရှိရာကိုထထသွားတယ်။မိမာများပုံရင်လဲသူတို့ထပ်သားရဲတော်မရှိဘူး။ရွှေခဲရေစားကောင်းလား။ကောင်းတယ်မိမင်။အေးအေးရေကောတောက်ပြီးပြီလား။ပြီးပြီမိမင်။အေးအေးတားရေရွှေခဲဟောဒီမှာကြည့်စမ်း။ဘာလဲအဲ့ဒါဘာလဲ။အဲ့ဒါငါသားလေးနေဖို့မိမင်ဝင်လာတဲ့အိမ်လေးလေမလာဘူးလား။နောက်ဆိုရင်ဒီအိမ်ထဲမှာပဲနေတော့တာ။မသိမြာရွှေခဲကိုလောင်ရင်ထဲကိုဖမ်းထည့်လိုက်တယ်။ရွှေခဲကဘာမှမသိဘူး။လောင်ရင်ထဲမှာပြူးကြောင်ကြောင်နဲ့မသိမြင်ကိုချိန်နေရှာပါတယ်။ဟုတ်ပြီဟဲ့ငါသားကအိမ်ပိုင်ဖြစ်သွားပြီ။အဲနောက်မသိမြင်ကငါပြောသေးပကံနဲ့ရေခွက်ကိုထည့်ပေးတယ်။စားတော့သားမိမိထမင်းကိုသွားတင်လာအောင်မသိလား။မသိမြင်ထွက်သွားတော့ရွှေခဲကပထမကြီးကြီးကြောင်ကြီးနဲ့ဟိုရီကြည့်ပြီးတော့ညှိနေတယ်။အတန်ကြာတော့အတောင်နဲ့ရိုက်ပြီးတကားဖွင့်ဖို့ကြိုးစားတယ်။တကားကတော့ခတ်တာလို့မပွင့်ပါဘူး။ရွှေခဲမှာတောင်မန်းနဲ့တကားကိုတပြန်ပြန်ရိုက်ဖွင့်လိုက်။မိုးသွားရင်နားလိုက်ပြီးတဖန်ပြန်လှုပ်လိုက်တကိကိအော်လိုက်တဲ့ဗျာများနေတယ်ဘိုက်ကလေးတောဖွင့်ပေးလိုက်ပါကွာမနေတတ်ဘူးထင်တယ်ဘိုက်ကလေးကတကားဖွင့်ပေးရင်လှောင်ရင်နားကိုကတ်သွားဟဲ့ဘိုက်ကလေးဘာလို့မလို့လဲဟိန်းထွက်လာတဲ့မသိမြင်အတန်ကြောင့်ဘိုက်ကလေးတွန်သွားတယ်ဟိုလှောင်ရင်ဖွင့်ပေးမလို့မမမြင်ဟဲ့ဘာလို့ဖွင့်ပေးရမှာလဲဟိုရွှေခဲမနေတတ်ဘူးဖြစ်နေမမမြင်သူအပြင်ကိုထွက်ချင်နေတယ်အိုးတလိမ့်ဆန်ပဲအထဲနေချင်တယ်အပြင်ထွက်ချင်တယ်ရှိမလားထားလိုက်နောက်တော့လည်းအကျင့်ဖြစ်သွားမှာပေါ့ဖွင့်ပေးလိုက်လို့မတော်ပြန်ပြေးသွားရင်ဘယ်နဲ့လုပ်မလဲမသိမြင်စကားကြောင့်ဘိုက်ကလေးကကျွန်တော်ကိုစစ်ကူတောင်းတော့အနေနဲ့လှန့်ကြည့်တယ်ရွှေခဲကိုတနာမိပေမဲ့မသိမြင်စကားကိုပယ်ရှားဖို့ခက်လာတဲ့ကျွန်တော်ဖို့ဘာများပြောစရာရှိပါဦးမလဲပြောလိုက်မိတာကတော့အေးအေးအဲ့ဒါလည်းဟုတ်တာပဲမဖွင့်မနေတော့ကွာထားလိုက်ပါတော့နောက်တော့လည်းအကျင့်ရသွားမှာပါနောက်ရက်များမှာရွှေခဲကထူးခြားလာတယ်မသိမြင်ထည့်ပေးထားတဲ့အစာတွေကအရာမယွင်းဘူးရေကိုလည်းဟုတ်တိပတ်တိမတောက်တော့ဘူးတမမိုင်တထွေထွေဖြစ်နေတယ်ကျွန်တို့တို့မှလည်းယူမတော်တွေဝင်ရတယ်
အိမ်ဘာရီရီလောက်ရဘိုက်ကလေးရလည်းအိမ်လောက်ပြရနဲ့ရွာယိုးကိုးပေါကိုချင်းတဝေထိုးနေလို့ရွှေခဲကိုတတိမပြုံမေဦးဒီညမြောက်ပြားကစတော့ဘားခင်ငွေစီသွားပြီးတော့ခေါ်ယူဖွင့်ရမယ်။မသေးမီကလည်းအစာနဲ့ရေမှန်မှန်ထည့်ပေးနေတယ်။မူပြက်နေတဲ့ရွှေခဲရဲ့အခြေအနေကိုမရိပ်စားမိဘူး။အရင်ကဆိုရင်မိုးလင်းတာနဲ့အတန်ကစိညံနေတယ်။အခုတော့ညင်ကျက်သားကောင်းနေတာကိုကျွန်တော်လည်းသတိပြုမိလာလို့တနေ့မှသူ့လောင်းအိမ်ကိုဖြုတ်ပြီးရွှေခဲကိုအသေးချာအကဲခတ်ကြည့်တယ်။ရွှေခဲပုံကရိုင်းတိုက်တိုင်းပဲဖြစ်နေပြီ။ဟာဒီကောင်အပြက်နေပြီထင်တယ်။ကျွန်တော်လည်းလောင်းအိမ်တကားကိုဖွင့်ပေးလိုက်တယ်။ရွှေခဲကရိုင်းရိုင်းနဲ့နဲ့ထွက်လာတယ်။ငပြောသေးကလောင်ရင်ထဲမှာအလုံးလိုက်ကျနေတယ်။အဲ့နောက်ရွှေခဲကသူ့နေကျတန်းပေါ်ကိုအနိုင်နိုင်ပြန်တက်သွားတယ်။ကျွန်ုပ်လည်းလောင်ရင်ထဲမှာငပြောသေးတွေကိုရွှေကထင်းရှိုးပုံပေါ်ရှိတဲ့ရခင်သူ့အစာကျွေးနေကြနေရာမှာတင်ပေးလိုက်ပါတယ်။ဆင်းပြီးတော့အစာစားတယ်။ရေးတောက်ပြီးတော့လန်းဆန်းတက်ကြွလာဟန်လည်းရှိတယ်။ပြုတ်နေကြတကိကိအတန်ကိုလည်းပြုတ်လာတယ်။သူစကားပြောချင်နေပြီထင်တယ်။ဖိတော့ဘိုက်စာအခုမှတဝါကြီးစာမင်းကိုအစာတွေပေးထားတာဘာလို့မစားရလဲရွှေခဲလှောင်ရင်ထဲမှာမနေချင်။အော်မင်းကဘလို့နေချင်လို့လဲအရင်လိုအရင်လိုရွှေခဲကလွတ်လပ်မှုကိုမျက်နှိုးသူပါလားမှန်ပါတယ်တတော်မှန်ရင်အချုံအောင်ပြဘသူမှနေချင်မှာမဟုတ်ဘူးသူ့တဘာဝအတိုင်းလွတ်လပ်စွာသာနေချင်ပြီးလိမ့်မယ်ကျွန်ုပ်လည်းလမ်းဆန်းနေတဲ့ရွှေခဲကိုကြည့်ရင်ပီတိဝင်နေစဉ်မတိမီရောက်ရှိလာတယ်ရွှေခဲကိုသူ့မူလနေရာမှာတွေ့လိုက်ရတဲ့အခါသူမတိတ်တိတ်ပြပြဖြစ်သွားတယ်။ဟဲ့ရွှေခဲကိုဘယ်သူလွတ်လိုက်။ပြန်ပြီးတော့မှာပဲမဖြစ်ပါဘူး။လာလာရွှေခဲလောင်အိမ်ထဲကိုပြန်ဝင်။ရွှေခဲကမသေးမြင်အနာကလာမြင်လာနဲ့အိမ်ပြင်ကိုပြန်ပြီးတော့တယ်။ဟဲ့ဟဲ့ကဲကဲကြုံမပြောလား။လောင်အိမ်အပြင်မှာထားရင်ပြန်ပြေးမယ်ဆိုတာဘယ်နဲ့လုပ်မလဲ။မင်းကလည်းလောင်အိမ်ထဲပြန်ထည့်မှာဆိုလို့ပြေးတာကွာသိရဲ့လား။အိုးလောင်အိမ်ထဲမှာဆိုရင်ဘယ်ပြေးလို့ရမလဲ။အခုဒါတော်လွန်လိုက်တာမဟုတ်လား။အေးဟုတ်တယ်ဟင်ရှစ်ရှစ်ဒါကျုပ်ကိုတက်တက်ရွှဲလောက်တာပေါ့လေဟင်ကတော့ပဲဒီလောင်အိမ်တကောင်မဖွင့်ပါနဲ့လို့တပွားပွားပြောနေရတဲ့ရှင်းလွတ်လိုက်တယ်ဟုတ်လားဒေါသကြီးနေတဲ့မသိမြင်ကိုကျွန်တော်တခေါမှပြန်မပြောတော့ပဲလောင်အိမ်ကိုယူကအိမ်အောက်ကိုစိတ်ငယ်ဟင်ကတော့ပဲရှစ်ရှစ်ဒါဘာလို့အောင်မလို့လဲကြည့်နေပေါ့ကွာဘာလို့မလဲဆိုတာအဲ့နောက်ကျွန်တော်လဲလောင်ကြိုက်ကိုထိန်းခွဲရအနည်းကိုယူခဲ့ပြီးထိန်းခွဲပစိန်နဲ့လောင်ကြိုက်ကိုစိတ်ရှိလက်ရှိရိုက်ချိုးထုနဲ့ဖြက်စီးပြလိုက်ပါတော့တယ်။မသိမြင်ကစိတ်စိတ်ခုန်နေတယ်။ကတွတ်ပြီ။ရှင်ဘလို့လုံးလိုက်တာလဲ။ဒါဘလို့လုံးလိုက်တာလဲ။သူမနေချင်တဲ့လောင်အိမ်ကိုဖြက်စီးလိုက်တာလဲ။မင်းကျင်နေရွှေရဲပြန်လာနိုင်မယ်။ကျွန်ုပ်ယူဆချက်ကမမအောင်။ကျွန်ုပ်လုံနေပုံကိုအပင်ပေါ်မှာကြည့်နေတဲ့ရွှေခဲဟာမသိမြင်ရဲ့ပခုံးပေါ်ပြန်ဆင်းလာတယ်။ဒါရွှေခဲမင်းမြင်အမလီလေးဒိမ်မာလိုက်တဲ့သားကြီးမမေချစ်တုံးကြီးမမေဖြစ်စိတ်ပူလိုက်ရတာကွယ်ဒါမနေချင်မှန်းသိရင်မမေမထားတော့ပါကွယ်ဒါလေးမမေကိုပြစ်ပြေးမှဆိုလို့ထဲ့ထားမိတာပါဒါရဲ့မမေကိုခွန့်လွန်တော့ပရိသတ်များရှင်နောက်ရက်ဒီမှာလဲကျမတို့ရဲ့ channel ရာနေအခုတင်ဆက်ပေးခဲ့တဲ့ဇလန်းလေးရဲ့အခန်းဆက်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လဲကျေးဇူးများကြီးတင်ပါတယ်ရှင်